ပြင်းနေပြီ။အပြင်းမအောင်ကိုရဲ့ကျိုးတို့တနေ့ရနေ့တနေ့ကူပြောင်းပြီးကိုရှုခွေရှုဘောကနေဘယ်တော့များမှလွမြောက်မှလည်းကိုရဲ့မကြခင်လွမြောက်မှာပေါ့ချူရဲ့ကျိုးတို့နှစ်ယောက်နေရာလေးတစ်ခုမှာဘဝကိုဒီတကြားနဲ့တိဆောက်ရှင်ကြီးကိုရဲ့အဲ့ဒါလေအားလုံးကကိုရဲ့အမားကြီးပါတော့ကွာကိုရဲ့မိုက်ဆက်ကြီးမှာချိုးပါဆွတ်ကုန်တယ်ကွာစီမောမောက်ချူဘာပဲဖြစ်ဖြစ်ကိုချိုးအမြဲတမ်းချစ်မိမှာပါအောင်လို့လေမော်ဒီရပါတယ်လားမင်းတို့ပြေးကြတော့ဟိုရင်းမိုင်းတို့ဖယ်မင်းတို့နေရတဲ့အောင်ပြေးသွားပြီကွာဟုတ်လားဒါဆိုအထောက်ကူရေးသွားပြီလားအမမီတော့ဘူးပြေးကြတော့ဒါဆိုမင်းရဒါဆိုမင်းရအောင ပါပြေကိုရဲဆက်မင်းတို့ထိသွားပဲရရလာငါရသေးတယ်ပြောမင်းနဲ့တော့ထိလာတာပဲကွာအဆင်ပြေရလာပြီးပါတော့ကွာဗာအေးစေးပါအောင်သူလားအောင်သူလားဟေးစိတ်တင်းလားယောဇန်မင်းငါလက်ကပြေးကျင်တယ်ဟာလားမင်းကဘယ်ပြေးမလဲပြေးစမ်းကိုရဲနိုင်ကျုပ်တော့မှပါလေဗျာကျုပ်တို့ရဲ့အမုန်းတွေအညှိုးတွေအာဃာတတွေကိုသင်မုန်းချပြီးတော့ကျုပ်တို့လွတ်လပ်ခွင့်ပေးလိုက်ပါဗျာဘာကွာသင်မုန်းချပေးရမယ်ဟုတ်လား
မင်းလောက်ခဲ့တဲ့ပြစ်တရားသင်မုန်းချေတရားကြောင့်လုံးဝမရှိဘူးကွာကိုရမန်အဲ့ဒါဆိုရင်ကျုပ်ဘာလုပ်ပြီးမှခင်ဗျာကျင့်နေပါဘာလုပ်ပေးရမှာကျင့်နေမှာဟဲ့အဲ့လိုဆိုရင်ရောကွာချို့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 ကိုရဲမဟေးခင်ဗျာဘယ်လိုလုပ်ရလဲဗျာခင်ဗျာတော့ရုပ်မာတယ်လူပဲဗျာဟဲ့ရုပ်မာတယ်ဟုတ်လားမင်းငန်းညမလေးအိမ်မီကိုလုတ်ခဲ့တာမှာရုပ်မာတယ်လို့ခေါ်တယ်ကွာအော်ちょっと離れろ。ちょ、番屋を。ちょ、番屋を。ちょ。ちょ。ちょ。ピバビアにちょえ、ピバビアに。えら、ぶつじゃん。ぶつじゃんね。阿江ဟုတ်阿江မာမိုက်မာမိုက်ခဲ့အရာအားလုံးပါအရာအားလုံးကပဲသိခဲ့တာကျုပ်နာမည်ဆန်းကျုပ်စချောင်းနေရွယ်တယ်ဟာကျုပ်ဝါဒနာမပါတဲ့ပညာရေးကိုရပ်တန့်လိုက်ကျုပ်ရဲ့ခြေဆုံးတဲ့ခြင်းမျိုးဖြစ်တဲ့အောင်ဒီနာနဲ့စုမှုလို့နဲ့တုံးရောက်ပါတယ်လူမိုက်ဖို့လေးတစ်ခွဲကိုဖွဲ့စည်းခဲ့တယ်။ဟဲ့အားလုံးတငယ်ချင်းတို့လက်သုံးဘက်တစ်သက်လုံးထွက်တစ္ဆာမပြားကျုပ်တို့တော့ကခလီးဘွားတို့ရဲ့ထူးထည်တပ်ဖို့တစ်ချိန်လုံးလေ့ကျင့်လာခဲ့တော့အဲ့ဒီနောက်ပိုင်းလမ်းပေါ်ကရံပေါ်တိုင်းမှာမိုက်ကုံကိုတစ်ဆောင်းနဲ့ပြလိုက်ခဲ့တာပေါ့ကျုပ်တို့တော့ကလက်ညှိုးလို့ဘယ်တော့မှလည်းရှုံးမပြီးကျက်နေတို့ချလိုက်တာတခါဆိုကျုပ်တို့မျက်နှာမှာတွေးတွေလင်းလင်းဖြစ်နေပြီကျုပ်တို့ဝမ်းချနေအမြောက်မှန်းတော့မကြည့်ပါဘူးဝင်လာတဲ့အကောင်ကညကျိုးတဲ့ကောင်ကကျိုးကျွေးတဲ့ကောင်ကကျွေးပဲအဲ့ဒီပွဲပြီးပါကျုပ်တို့တော့ဒီမိုက်လောကမှာရမ်းအောင်နေကြည့်သွားတာအဲ့ဒီချိန်တော့ကျုပ်တို့ရဲ့မြို့ပါအင်အားအကြီးဆုံးဒီမိုက်တိုင်းနှစ်တိုင်းနေရမှာတကိုင်းဖြစ်တဲ့တကွန်တိုင်းတိုင်းရဲ့ကောင်းဆုံးရဲမှာကျို့တို့ခေါ်ဖို့ပြဿနာပဲသူတို့ရဲ့အဖွဲ့ပါပဲကျို့တို့ကိုနေရာတွေလုပ်ပိုင်နေပြီးရဲ့
ကိုယ့်ရဲ့ဖိတ်ကောက်ချက်ကိုခုလိုရောက်လာပြီတဲ့အတွက်ငန်းကြီးလို့တောင်းဆုံးအများကြီးဆုံးတယ်။ငန်းကြီးရဲ့နာမည်လေးတွေမိတ်ဆက်ပေးပါဦး။ကျုပ်နာမည်ဆန်။ကျုပ်ကစိုးမန်။ကျုပ်ကအောင်မန်။အခုနာမည်ကတော့ရဲမန်ဟင်းဆိုတာကိုငန်းကြီးတို့ထွေးထူးပြောနေတာလို့လည်းမထင်ဘူး။အဲငန်းကြီးတို့ကိုခုလိုဒီကိုခေါ်ရတဲ့အကြောင်းရင်းကတော့ငန်းကြီးတို့နဲ့ဒုက္ခစားလေးဆွေးနွေးရင်းနဲ့အမေဖြစ်ဆွေဖြစ်ပြောပြောပါလေးတောက်ကြစားကြပါဘာ။ကဲရောက်တောက်ကြ။တခြားကြည့်တော့မှငငယ်လေးတွေပဲရှိသေးတယ်။ဒီတက်ဒီရွယ်နဲ့ခုလိုချင်းနေလို့ရောက်လာလို့ဆိုတာ။တော်ယုံတန်ယုံစူးစမ်းအထုတ်မှုတော့မဟုတ်ဘူး။ဒါနဲ့ကျုပ်တို့ပြောတဲ့ရှိရဆိုတော့ပါအကိုတို့ကိုင်းအကြောင်းကိုငန်းကြီးလိုလည်းတည်တည်လောက်တော့သိပြီးဖြစ်ပါပါအကိုတို့ကိုင်းကငန်းကြီးလိုအစမ်းအစရှိတဲ့လူငယ်တွေကိုနေရာပေးပြီးတော့ချင်းမြင့်မြောက်စားလေးရှိတယ်ကွာအဲ့ဒီတော့ငန်းကြီးတို့၃ယောက်အနေနဲ့ကိုတို့ကိုင်းကိုဝင်ပြီးတော့ပူပေါင်းပြီးလှုပ်တူလှုပ်မလားလို့ကန့်လန့်ကြလို့ပါကျို့တို့ကဒီကိုင်းနဲ့ဝင်မယ်ဆိုရင်ဘာလို့လုပ်ပြရပါလဲအကိုတို့ကိုင်းရဲ့လက်အောက်မှာ KTV မာဆက်လုံးကစားဝိုင်းနေတဲ့တခြားသောစီးပွားရေးလုပ်ငန်းတွေအများကြီးရှိတယ်။ငန်းကြီးတို့ကအဲ့လုပ်ငန်းတွေမှာကြီးကြပ်ပြီးတော့စောင့်ရှောက်ပေးရုံပဲ။ဒါဆိုကျုပ်တို့ကလုံခြုံရေးလုပ်ပြရမှာ။အဲ့လိုလိုမျိုးဆိုရင်တော့မလုပ်ချင်ဘူးများ။ကျုပ်တို့ကထိုးကြရရင်။ဟုတ်တယ်။တနေရာထဲမှာထိုင်ပြီးတော့ကြီးကြပ်စောင့်ရှောက်နေရတာကြီးပြင်းစရာကောင်းတယ်။ငန်းကြီးတို့ထင်လို့ပါကွာ။အဲ့ဒီနေရာတွေကနေ့တိုင်းပြဿနာဖြစ်တဲ့နေရာတွေကွာ။ဒီနေ့တစ်ပိုက်မှာမိုက်ပေးဆိုတဲ့လူမိုက်တရအဲ့နေရာမှာပဲစုပြီးတော့လာကြတာအဲ့ဒါကြောင့်မလို့လေငန်းကြီးတို့လိုလက်ဆလက်နာရှိတဲ့လူငယ်တွေကိုကိုကဖိတ်ခေါ်ချင်တာစဉ်းစားမနေပါနဲ့ကွာလူဆိုတာဘလောက်ပဲအစွမ်းစားရှိရှိအမီရှိမှသာပို့ပြီးတော့တိုးတက်နိုင်တာကွာကဲဘလို့လေကိုပြောတဲ့ကံလန်းချက်ကိုငန်းကြီးတို့လက်ခံကောင်းပြီကျုပ်တို့သဘောတူပါတယ်ကျုပ်ကလက်ထဲမှာပတ်စံနဲ့အာဏာရှိတာတော့အပြောပါလောင်းစားပြီးလှုပ်တယ်ကျုပ်တို့ရဲ့အရှိန်အဟောင်းကြီးလာတာနဲ့မြတ်ကျုပ်တို့လက်အောက်မှာနေလို့တဲ့တပည့်တွေလည်းရောက်လာခဲ့ရပါဘူးရေတို့ငါတို့ကားရောက်လာတယ်ခိုင်းတာအစ်မင်းတို့ငွေရင်းလို့ပြောတယ်မျိုးဝါမင်းမျိုးဝါဟုတ်ပါဆုံးမအောင်ဒီနာမျိုးဝါမင်းတို့မှတ်မိကြမှတ်မိတာပေါ့ကွာမျိုးဝါမင်းအရင်တော့လောအနိုင်ချက်ခံနေရတော့မယ်လားအနိုင်ချက်မခါတော့ပါဗျာအခုတော့တော့အားကြလို့ကျွန်တော်ဒီဖွယ်တော့ဝင်လိုက်တာကျွန်တော်ကိုခိုင်းညာခိုင်းတယ်အကူစားတို့စီမှာတပည့်ခင်ကြီးလာဆိုတော့ကျွန်တော်ခေါ်လာပြီမင်းမင်းကမြင်မှုပါတယ်ဘုန်းနဲ့ရံဖြစ်ဘူးတယ်လေကျွန်တော်အဲ့ကလေးအကူတို့လေးစားနေတာဗျာရပါတယ်ကွာငါတို့ကညှို့တင်ထားတာပါတပည့်ပါလုံးမနေပါနဲ့အားလုံးကညီကိုတွေပဲဒါနဲ့မင်းတို့ဘယ်လိုခေါ်လဲကျွန်တော်နာမည်လင်းခတ်ပါနိုင်ငံသားအပြောင်းလာတယ်ရဲမှန်ဟင်အတူတူဒီညမှာအီမီကိုတွေ့လိုက်တဲ့အချိန်မှာကျုပ်ကအီမီရဲ့အလှပပုံမှာတာယာမိတာကိုအချစ်စစ်ကိုတွေ့ပြီလို့ထင်ခဲ့တာကျုပ်ကချင်းခတ်တဲ့အခါအီမီကကျုပ်ကိုခကားသီးသီးညင်းခဲ့တယ်အီမီအဲ့လိုတော့မလုပ်နဲ့ကို့ကိုတကူတော့ပြောခဲ့ပါနေအတွက်ဘာမှပြောစရာမရှိနေအတွက်ကတော့လေအဲ့ဒါနဲ့ပဲထိုက်တယ်ကျုပ်လည်းမာနာကိုထိခိုက်လာတဲ့မခံခြင်းစိတ်နဲ့အီမီကိုတခါတည်းကားတင်ပြေးပြီးအီမီရဲ့ပြုံစံပွားကိုသိမ့်ပိုက်လိုက်တယ်ကျုပ်တငယ်ချင်းတွေကလည်းကျုပ်မိုက်သမီးကိုမကြီးမကြီးပဲကူညီပေးခဲ့တယ်မကြခင်မှာရဲမှန်ဟင်ရမြမဖြစ်သူသဘောကျရင်ဘသူမသူပြေးသားမယ်ဆိုပြီးလိုက်လာတဲ့အခါမှာအစိတ်တော့ပြီးကုကုကူတက်ပြီးသွားတဲ့အီမီလောင်းကိုပဲပြေးရတယ်အဲ့ဒီအချိန်ကစပြီးတောင်းအဲ့တော့တက်လိုက်ဒီကောင်လေးကအဆောင်ပေါ်သွားပြီးစောက်ပွဲတွေအချိန်ကြည့်ကြတယ်တောက်ပွဲတစ်ခုမှာဒီမဲ့ဟင်းရဲ့ညာလေးရောဖိုက်ပြီးပြင်းနေကျုပ်ရဲ့အချစ်ဆုံးတငယ်ချင်းစိုးဖို့လာသူပြန်ကူပန်းဒါနဲ့သူနှစ်ယောက်လုံးပြေးလာခဲ့တယ်စိုးမှုကွယ်လွန်သွားတဲ့အချိန်ကစပြီးကျုပ်ရဲ့အမားတွေကိုတီးလာတယ်တိုက်ခိုက်နေရတာတွေကိုစိတ်ကုန်လာပြီးရှံဝဲတွေရှောင်ပြန်လက်ကြံတွေလည်းလွတ်လပ်ခွင့်ပြလိုက်တယ်မ
မျိုးဝန်နဲ့လေးကငါတို့ဒီနေ့ရစားပြီးလူမိုက်လောကကိုဆွန့်လွတ်လိုက်တော့မင်းတို့လည်းသွားလို့ရအောင်ကျွန်တော်တို့မသွားပါရစေနဲ့ကွယ်အကိုတို့နဲ့တူလိုက်ခဲ့ပါရစေနော်ဟုတ်ပါတယ်ကျွန်တော်တို့အကိုတို့သုံးယောက်ယုံကြည်ပြီးတော့အကိုနဲ့တူလိုက်ပါခဲ့လားမအားရရဲ့တင်ငယ်ချင်းဆုံးမောရလည်းမရှိတော့ဘာလို့လဲဘယ်သွားလို့ဘယ်လာမယ်မရှိရမသေးချာတော့ဟုတ်တယ်ဒီနေ့ရစားပြီးငါတို့ကနေတကောင်လှည့်ပြီးလေလွင်းတော့အဲ့တော့မင်းတို့လည်းကိုယ့်နေရာကိုပြန်ကြတော့ကျောက်ကအောင်မြင်နိုင်တဲ့အတူခီးတွေပဲရှောက်သွားနေကြတာပေါ့ကျောက်ကအောင်မြင်နိုင်တဲ့အတူနှစ်တွေအကြာကြီးခီးတွေထွက်ခဲ့ကျုံလူနေတဲ့စားတော့ဖြစ်ခဲ့တနေ့မှာချိုးရီနဲ့တွေ့ခဲ့ကြရတယ်။တချို့သောသူတွေအတွက်ကတော့အချစ်စစ်ဆိုတာတော်တော်လေးနောက်ကျပြီးမှပေါ်ထွက်လာလိမ့်ရှိတယ်ဆိုတာကျုပ်ကပြောနေတယ်ထင်တယ်။ဘယ်ဘွားကရှိစက်လည်းမသိဘူး။လူနဲ့ကျုပ်ကတွေ့တွေ့ချင်းပါပဲ။တယောက်ကိုတယောက်ချစ်မိကြကြတယ်။ကျုပ်ချိုးရီနဲ့အတူတူနေရတခုထမ်းချပြီးဘွားတစ်ကိုစားတော့မယ်လို့ဆုံးဖြတ်ပြီးတဲ့အချိန်ပါပဲ။ကျုပ်ရဲ့တရားအရင်မဲပြီကကျုံတော့ကိုထက်ချက်မကွာလိုက်လာခဲ့တယ်ဆိုတာကြုံကြည့်လိုက်ရတယ်။မင်းတို့ခုလိုအေးစင်းနေနေလို့မရတော့ဘူးကွာ။ဘာဖြစ်လို့လဲ။ရမိုင်းတို့ဖွဲ့ဟာငါတို့ကိုတဲတန်လိုက်ရှာနေတာ။သူတို့မကြခင်ဒီနေရာကိုရောက်လာနိုင်တယ်ကွာ။အကိုဘာဖြစ်တာလဲ။အဲ့လူတွေကဘာလုပ်လဲ။ချုပ်။ဟိုအကိစ္စတွေကိုချုပ်ပြီးမှကိုအေးစင်းရှင်းပြမယ်။ဘယ်တော့ထုတ်ဖို့သွားပြန်မှာ။ဒီလိုနဲ့ကျုပ်တို့တွေဟာရမိုင်းတို့လက်ကနေဖွဲ့အောင်နေရာပေါင်းလုံးရှူပြောင်းကြကြမယ်။ဒါပေမဲ့နောက်ဆုံးမှာတော့မလို့နိုင်ကြပါဘူး။ကိုချုပ်အဲ့လူကြီးဖြစ်မဲ့မန်းကြီးငါမိုက်ပဲခင်မှာမဟုတ်ဘူးအခွင့်အရေးသာရှိခဲ့မယ်ဆိုငါအစားအနေပြန်ပြင်ဆင်လိုက်ချင်တယ်ကွာပြင်နိုင်မယ်ဆိုငါကမိုက်စက်တင်ကြတဲ့ခီးလန်ကြီးလိုက်ဖြစ်စီไล่เป็ดเปลี่ยนเลยเปลี่ยนเส้นพื้นไปบ่าหัวหมอกไม่มีกันแล้วเปลี่ยนเส้นไปอ่ะไม่เสียทีไล่เพชรทีไอ้เสกนี่ไล่ผิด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 廖赞
လက်ကြော်လိုက်လာကွာအခုမဲရတော့ပါကွာဒါနဲ့အောင်းသူနိုင်အောင်ငါလည်းရောက်ပါဘူးကွာဟောတငယ်ချင်း300ရောက်ဒီနေ့ဆိုင်ဖွက်ဖွက်ပြီးရင်လူမိုက်လောကတော့ဝင်ပြီးလူမိုက်လုံးမင်းတို့နှစ်ယောက်သဘောတူရဩသဘောတူလို့ပဲဒီနေ့ရောက်ရောက်လာတာပေါ့ကွာကဲအဲ့ဆိုငါတို့တငယ်ချင်းတို့ရောက်လက်ချင်းထပ်ပြီးတော့တစ္ဆာဆုံးစမ်းမင်းတိုင်ကျုပ်တို့တငယ်ချင်း300ယောက်ဒီနေ့ကနေစပြီးဆင်းရဲလဲတူတူချမ်းသာလဲတူတူမျှဝေခံစားမယ်ကျုပ်တို့တငယ်ချင်း300ယောက်ဘလို့အန္တရာယ်တွေဒုက္ခတွေပဲကြုံတွေ့လာပါစေအတူတူရင်ဆိုင်ကြော်ဖြတ်မယ်ကျုပ်တို့တငယ်ချင်း300ယောက်ဘယ်တော့မှလက်တွဲမပြုတ်စတန်းနေထိုင်သွားပါမယ်လို့သစ္စာဆိုပါတယ်လေအားလုံးတငယ်ချင်းတို့လက်သုံးပတ်တစ်သက်လုံးအတွက်သစ္စာမပြเวลา95นี่แล้วก็อึดเป็ดบลูบลูดีเปียงนี่ครับยูยูฮันเนี่ยที่เฉยมาที่เนี่ยมาชื่อแหละเค้ามาบาได้หมดเลยไม่จောက်ป่ะအမေမေးရစီလို့ဘာမေးမှာကိုကဘယ်နှစ်ခုနေတယ်2009ဘူးလို့2009တေးကြဒါလောကရန်ငါ့ကိုပြန်လဲပြင်ဆင်ခွင့်ပေးလိုက်တာပဲတားစီရဟောရောက်အောင်တားစီရမယ်ဟေးလေပေါင်းกว่าမင်းอ่ะလေကျောင်းတောင်းပါမယ်ဗျာကျွန်တော်မှသွားเสียရှိသေးတယ်ဗျာမင်းကောင်ဘာတွေကြောက်နေလဲခင်ဗျာဒီလိုပုံစံအင်ကြီးရသွေးတွေပင်တော့ကြောက်တာဗောဗျာဟုတ်ဒါလာမကြောက်ပါနဲ့ကွာဒါငါဝစ်เสียမရှိတော့ဒီများလွတ်ပြစ်ထားတာကဝစ်လာတာပါမင်းကငါသိပါတယ်မင်းနာမည်ကမျိုးဟန်ဗျာကျွန်တော်နာမည်ခင်ဗျာဘယ်လိုသိနေသိတိရဗောမင်းကကြောက်တဲ့လုံတော့ကျောင်းမှာတထေးသားတွေရဲ့အနိုင်ကျင့်မှုကိုအမြဲတမ်းခံနေရတဲ့ကောအဲ့ဒါကြောင့်မင်းကြောင်းထွက်ပြီးတော့ဆိုင်ကဲကြီးဆွဲစားနေခင်ဗျာကြိုးကြောင်းတွေကိုလိုက်ပြီးစုံစမ်းနေရတယ်မင်းတော့သိရမှာပေါ့ကွာလူလောတဲ့ငါမှနေတရားစားကြအောင်မရှိဘူးကွာအမင်းမှလိုက်နေပြီဗျာမျိုးဟန်မျိုးဟန်နောက်3နှစ်ကြာမှာမင်းကမလေးရှားမှာကားအက်ဆီဒန့်နဲ့ဆုံးမယ်ဆိုတော့မင်းကြုံမသိတာလည်းကောင်းပါရဲ့ကွာ
ကျုပ်တို့နဲ့မတီးပဲနဲ့ဘာဖြစ်လို့ကျုပ်တို့ဝိုင်းမှာဝတ်ထမ်းတာမင်းတို့စကားနဲ့တော့ပြောချင်တော့ဘာပြောမှာမင်းမပြောအဲ့ခေါင်ကျုပ်တို့နဲ့ငယ်ချင်းထိုင်မင်းတို့ငါကျေးဇူးတင်ပါတယ်ဗျာမြတ်ပါလာပြောနေစမ်းပုံမှာမင်းတို့တွေအဆုံးထိတစ္ဆာရှိပြီလို့ငါကျေးဇူးတင်တယ်လို့ပြောချင်တော့ပါဗျာမင်းတို့တို့တငယ်ချင်းမျိုးတွေရထားတာစံတော်ကတော့ဖျားပြီးတဲ့လက်ဆောင်ပဲဗျာဒီစမ်းပုံ
ขมยบายลาพี่เนี่ยอย่าตอกขึ้นเลยสวยตะชาไว้มาตั้วตอกเนี่ยตั้วมาบ่กว่ามินุเนี่ยเอาซ้ําบ่มาตาวินจิตะโหลซ้ําเมนุบ่มาตาวินจิตึกออกมาบ่กว่าจังบ่ขมยจ้วดุตะเงินจินตัวเจ้ารู้ไข่ผู้จูซาเนี่ยจ้วดุตะเงินจินตัวก็อเปียนน่ะติสสาชื่อจ้ะเลยจ้วดุก็เลยซ้ําบ่มาติสสาชื่อเลย ซันแล้วจุ๊ดบ่มาติสสาชื่อนี่มั้ยสัวจุ๊ดว่าจะจุ๊ดไปขะเนี่ยเล็ดไล่ก่อนซูมัวเกเรงาเมนบ่มาตองมีจีเก้บ่กว่าเจ้าตั้วไล่บ่ ไม่ตีบ่กว่างารู้ตีได้สุบิ้วลายอเนี่ยงาใส่แท้มาไอ้เบยอยู่ตุ้ยกูนี่ขันซ้าเนี่ยだใบแม้ติชาซึ้งซ้าจิ๋อมาตะคามาไม่ตุ้ยตายอีอ่ะเลยกว่าแม้อ่ะชุบเนี่ยแหละอะไรท้ายတော့ไอ้ไอ้ยีจีอ่ะเมนูเปล่าแต่ฉี่เลยบ่เลยกว่ามันน่ะมาเช็งบ่ฉี่โหไม่เจ็บกว่ากองเนี่ยงารู้ซะบิใส่กว่าละกว่ากองน่ะบ่งาแลไอ้นี่กูส่องนี่แกงาแลเล็ดดิยานี่ตายอยู่เล็ดต้งบ่ ตรุตั้วบ่กูล่ะตรุบักก็4รอบแล้วพี่รอดุ๊กนี่แหละป่ะ ไปบ่ดูกูอ่ะขนาดนี้ไปแล้วอะกูอ่ะไม่รู้หลบไปตีเลยเนี่ยส่องจิได้อาจารย์เงินตีอ่ะมาใช่กู เมื่อไงมาเปียวล่ะกว่าฮะดีบัวขนาดนี้ปี้ตัวมาบ่าลูกงาตรุกูญญามาช้าเกษากว่าไอ้ตัวงาปะสั่นหลูเลยเมษาเงินเลี้ยงยองละกว่ามิ้นนี่คณะปองน่ะหุบปิล่ะกูว่าบ่าลงหมดเลยกูว่าหน้าน้องตะเสร็จเลยยောက်ล่ะกูบ่าบ่าบ่าลงบ่ได้ล่ะกว่าบ่าบ่ไปลองหมดบ่ลงบ่าเนี่ยกูเหบ่าลงบ่ลงบ่ว่าเป็ดตัวเลยดิไม่อยากอยู่เว้ยตัวจาจนเราเนี่ยอีลีบ่าเปี่ยวตัวบ่าวมึง เอาอยู่นั่นมากว่าไอ้บัวนี่ตะบวยมาไม่ชုံเสียกูรู้หลุดเลยสุดาอ่ะตรุกูญีกูด้วยฉิลั้นอาสากว่าอะไรอ่ะท่านไม่เอางงๆตรงนั้นหรอกเว้ยบ่ลงบ่ยัดแล้วดิไล่มาท่าแล้วลงไปมัดตาบ่กว่าไอ้ห่างาวาตนาเว้ยโหดดิอีกองจ้องมาซุนเนี่ยอ้าได้เฉยมา The final score was Netherlands 0, Spain 1. Aozia, calling that goes away. Sabia, Gababala, Yalimu, but Duma Matinaga. And I will go away, but look to Dinia. Who's in your mother? I mean, Dobia. Get on, Naga, Yoda, the Sangua. Jagai, Sura, Taman, Gain, Sugame. ตรุไกวินเนี่ยซ้าชิပြီးတော့เลเจนด์เนี่ยកောင်းနေများတယ်
နက်ပြန်ပွဲရတော့ဒီလူငယ်လေးတွေခံရမယ်ပွဲပဲအဲ့ကိစ္စအတန်းမနက်ပြန်ချင်းပွဲရငါတို့အတွက်ပိုပြီးခက်ခဲနိုင်တယ်ကွာဟုတ်တယ်ကြားခဲ့ရကောင်းနေရလက်စလက်နာကောင်းနေတယ်ငါကြားတယ်ကွာတကယ်လို့အဲ့ဒီလူငယ်တုံးရောက်နိုင်သွားခဲ့မယ်ဆိုရင်ရောဘယ်ရာဝိုးမှာပုံစံကားချက်တော့တွက်လို့မရဘူးအဖြစ်နိုင်မှုလို့ထင်ရတဲ့အရာတွေကလည်းချစ်ချင်ဖြစ်သွားတတ်ကြတာပဲဥမာဒီနေ့ကပဖလားမှာစပိန်ဘူဆွဲသွားတယ်လို့ပြောပေါ့တကယ်လို့သာမနက်ဖြန်ပွဲမှာဒီလူငယ်လေးသုံးယောက်ကကြားကိုင်းကိုနိုင်သွားခဲ့မယ်ဆိုရင်တော့ငါတို့မှလှုပ်ရှားတကူတော့ရှိတာမကြခင်ဖြစ်လာမဲ့ရံဘောတဘောရရေးကြည့်တယ်ကွာအဲ့ဒီရံဘောရငါဘောကတစ်ချိုးပြောင်းလဲပေးလိုက်တာအဲ့ဒီရံဘောမဖြစ်အောင်ငါတားဆီးမယ်ကွာဘာဖြစ်ကွာဒီဘွဲကိုမသွားဘူးတော့ငါရအောင်တားအောင်ခမည်းကကျုပ်တို့တားမယ်ဆိုတော့ခမည်းကဘလောက်ထိစွမ်းစားရှိရဲဆိုကျုပ်တိရဖို့လိုတယ်။တောင်းမိ